ဆာလံချံအခန်းကြီး30အငယ်1မှ7အိုသာရဖျားကိုရိုဒီအပေချောင်းဝေဝေရက်၍နေတော်မူသည်ဘေးအန္တရာယ်ရောက်သည့်ကာလအပေချောင်းပုန်းကွယ်၍နေတော်မူသည်မတရားသောသူသည်မာနစိတ်ရှိ၍စင်ရသောသူကိုညှင်းဆဲတတ်ပါ၏မိမိပြုသောပြည့်ရန်အားဖြင့်သူသူကိုဖန်စီတတ်ပါ၏မတရားသောသူသည်မိမိစိတ်အလို၌ဝါချွာတတ်ပါ၏လောဘကြီးသောသူသည်သာရဖျားကိုပယ်၍မတိမဲ့မြင်ပြုတတ်ပါ၏မတရားသောသူသည်မာနထောင်လွှားသောကြောင့်မစင်စားတတ်ပါဖျားသခင်မရှိဟုအစဉ်အောင်းမေ့တတ်ပါ၏အစဉ်ခိုင်မာစွာကြင်ကြံပြုမူတတ်ပါ၏တရားစီရင်တော်မူချက်တို့သည်သူနှင့်ဝေးမြင့်သည်ဖြစ်၍ခတ်သိမ်းသောရန်သူတို့ကိုမထီမဲ့မြင်ပြုတတ်ပါ၏ငါသည်အစင်မရွှေ့ရာဆင်းရဲခြင်းတို့မရောက်ရဟုအောင်းမေ့တတ်ပါ၏သူ၏နှုတ်သည်ချိန်ဆခြင်းလှည့်စမ်းခြင်းရှုံချခြင်းနှင့်ပြည့်ဝပါ၏ရှံအောက်မှမကောင်းသောအကြံနှင့်မတရားသောအမှုရှိပါ၏ယောအနာတွင်ပုံနေရရမထိုင်၍အပြည့်မရှိသောသူကိုစိတ်ွယ်ရရ၌တတ်တတ်ပါ၏ဆင်းရဲသောသူကိုချောင်းမြောင်းတတ်ပါ၏ခြုံထဲမှနေသောရှင်တိကဲ့သို့ွယ်ကာရရ၌ပုံ၍နေတတ်ပါ၏ဆင်းရဲသောသူကိုဖမ်းမိခြင်းငှာပုံွယ်၍နေပါ၏ဆင်းရဲသောသူကိုကွန်ရက်ထဲသို့ဆွဲ၍ပန်းစီတပ်ပါ၏ထိုသို့ညင်းစဲနှိမ့်ဆက်ခြင်းကိုခံရ၍ဆင်းရဲသောသူအပေါင်းတို့သည်သူ၏လက်သို့ကြားရောက်တက်ကြပါ၏ထိုသူကဘုရားသခင်သည်မေ့လျော့တော်မူ၏မျက်နာကိုလွှဲတော်မူ၏မြင်တော်မူမူဟုအောင်းမေ့တတ်ပါ၏အငယ်ဆက်နှစ်မှ15အိုထာဝရဖျားထတော်မူပါ။အိုဖျားသခင်လက်တော်ကိုချီတော်မူပါ။နှိမ့်ချလျက်ရှိသောသူတို့ကိုမေ့လျော့တော်မူပါနှင့်။မတရားသောသူသည်ဖျားသခင်ကိုအဘယ်ကြောင့်မထီမဲ့မြင်ပြုရပါအန်းဤ။ကိုရိုသည်စစ်တော်မူမူဟုအဘယ်ကြောင့်အောင်းမေ့ရပါအန်းဤ။သို့တော်လည်းကိုရိုသည်မြင်တော်မူပြီးအကြောင်းမူကားပင်မန်းစေခြင်းနှင့်နှုတ်ရှိစီခြင်းကိုလက်ဝါတော်၌မှတ်သားမိဟုကြည်ရှုတော်မူတတ်ပါ၏စင်ရသောသူသည်ကိုရော၌ကိုကိုအပ်တတ်ပါ၏ကိုရောသည်မိဘမရှိသောသူ၏ခိုးလုံးရာဖြစ်တော်မူ၏မတရားသဖြင့်ပြုပြီးဆိုသောသူ၏လက်ယုံကိုချိုးတော်မူပါသူပြုသောအာရမအမှုကိုအကုန်စင်စစ်တော်မူပါအငယ်ဆက်ချုံမဆက်ရှိသာဝရဖျားဒီကာလအစဉ်မြဲတည်သောရှင်မြင်ဖြစ်တော်မူ၍တပါးမျိုးသားတို့သည်နိုင်ငံတော်ထဲကကွယ်ပြောက်ကြပါလိမ့်မည်။အိုသာဝရဖျားကိုရိုဒီနှိမ့်ချလျက်ရှိသောသူတို့၏တောင့်တခြင်းအတန်ကိုကြားတော်မူ၏။သူတို့၏စိတ်နှလုံးကိုတည်ကြည်စေတော်မူ၏။ဆင်းရဲသားကိုသူ၏မြေမှတဖန်မနှင်ထုတ်မိအကြောင်းမိဘမရှိသောသူနှင့်ညင်းစဲခံရသောသူတို့ကိုတရားပေးခြင်းကနားတော်ကိုဖွင့်တော်မူ၏